ကျွန်တော်ကဝက်ဘ်ဆိုက်ဒီဇိုင်းလုပ်ထားတယ်ပေါ့နော်ကိုဝက်ဘ်ဆိုက်လည်းရှိမယ်တခြားဝက်ဘ်ဆိုက်တွေကိုလည်းကျွန်တော်တို့ရီကမန်ဒ်ပေးခြင်းတဲ့အချိန်ခါမျိုးမှာကျွန်တော်တို့အော်တိုမက်တစ်တက်စတင်းလုပ်လို့ရတဲ့အက်ဆက်ဆစ်ဘီလီတီအီဗလူရှင်းတူတူကိုမေ့ဆက်ပြီးတော့ပါမယ် The tools here are Wave Web Accessibility Evaluation Tools. Evaluation are general assessment terms there, general to do course lo ya bar, don't lo ya bar. The tools go general ga web version and in general don't ya bar, link are webeim.org ma, general doabi do test lo ya bar. The tools ga general the That's what two chins you got, general website you call, or Obido Lelami, those when I go to it, to a attribute recommendation, the result they go, accessibility results they go to a two way them up your body. OB, general the lingo, they like me, no? Web.webeim.org follow lo like that kama tu ye di tools engine shi de site ko chano yo la ba me di ma chano ro test lo chine site ye url ko te pe ya ba me so di tools adobe bo ne patte pi lo te cha set pi lo le la chine so yin di video di ma follow up lo ya ba de tama mo documentation ni chano ro phat lo ya ba de browser extension ne အတုံးချင်တဲ့ဆိုလို့ရှိရင်လည်းကျွန်တော်တုံးဆွဲလို့ရပါတယ်ဒါမှမဟုတ် API ကိုခေါ်တော့မယ်ဆိုလည်းရပါတယ်เนาะဟုတ်ပြီဒီမှာကျွန်တော်VOA Burmese News ကိုကျွန်တော်ခေါ်မယ်ဒီ link ကိုကျွန်တော် copy ဆွဲပြီးတော့ဒီ wave ရဲ့ link ထည့်တဲ့ညမှာကျွန်တော်ထည့်မယ်ပြီးရန်လိုက်မယ်ပေါ့เนาะ ကျွန်တော်ဒီအတွင်းထဲမှာဒီမြန်မာလိုရေးထားတဲ့ content တွေကိုစုစုနေနေကျွန်တော်တို့တပ်ပုံတွေစာတွေနဲ့ဗီဒီယိုတွေနဲ့ကျွန်တော်တို့တွေ့နိုင်တဲ့ website ကတော့တော်တော်လေးကိုအမောက်နေတယ်ပေါ့เนาะဒါကြောင့်မို့ကျွန်တော်ပထမ website ပထမဗီဒီယိုမှာBBC Burmese News website နဲ့တွေ့တယ်အခုဒီဘက်ကလည်း news site ကိုတွေ့တယ်ပေါ့เนาะအဲကျွန်တော်တို့တဖြည်းဖြည်းနဲ့တော့ဒီဘက်ကမြန်မာလိုရေးထားတဲ့ content တွေကကျွန်တော် internet မှာ များလာမယ်လို့ယူဆရတယ်ပေါ့เนาะကျွန်တော်တို့အခုမြန်မာ run လိုက်တဲ့အခါမှာ basic error က 12 ရှိတယ် contrast ပေါ့เนาะကာလာပိုင်းဆိုင်ရာ 120 ရှိတယ် channel alert ddb check က 139 ရှိတယ် features 2 မှာ other check က အခု 50 ရှိရပေါ့เนาะ structure element ARIA က ကျွန်တော်တို့ 136 နဲ့ 8 ခုရှိတယ်ပေါ့เนาะ ဒီမှာကျွန်တော် view detail နဲ့တွားလို့ရ OBD view detail မှာကျွန်တော်တို့ basic error တွေ ဒီ contrast error တွေ ပြီး alert ပေါ့เนาะ alert ပဲကျွန်တော်တို့ဒီ alternative test အကြောင်းတွေပေါ့เนาะ ဒီမှာ solution alternative test တွေကိုထပ်ခါထပ်ခါတုံးထားတာပေါ့เนาะဒါထပ်နေတယ်ဆိုတဲ့အသေးပဲပေါ့ OBD so ဒီ contrast ပဲမှာလဲကျွန်တော်တို့ very low contrast ဆိုတာက heading ရဲ့ အယောင်ကဟိုမွဲနေတယ်ပေါ့เนาะ မထင်ရှားဘူးဖြစ်နေတယ်ပေါ့เนาะ ဒီမှာ တုံးထားတဲ့ heading ရဲ့ color အဲဒါတွေကကျွန်တော်တို့low vision တွေအတွက်ဆိုလို့ရှိရင် accessible မဖြစ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့เนาะဟုတ်ပြီဒီ error တွေကိုကျွန်တော်တို့ကဒီဘက်က navigation ပေးမှကျွန်တော်တို့ clean လုပ်လိုက်တဲ့အခါကဒီဘက်က site မှာပြန်ပြီးတော့relay လုပ်ပေးတယ်ပေါ့เนาะ link ချိန်ထားပေးတယ်ဒါကြောင့်မို့ကျွန်တော်တို့ကိုယ့်ရဲ့ site ကဘယ်နှလေးမှာ accessible ဖြစ်ပေါ်လို့လဲဆိုတဲ့ဟာကိုတခါတယ်ပြန်လဲဟိုတုံးတက်လို့ရတာပေါ့เนาะဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဘော်ဒီတက်စ်တဲ့ဒီဘက်ကဟက်ဒီတက်စ်ကကာလာတခုတည်းဖြစ်နေတယ်ပြီးလို့ရှိရင်ဒီဘက်မှာစိုက်ကြီးထားတာပဲရှိတယ်ပေါ့เนาะဘိုးလေးကာလာဘိုင်းမှာနည်းနည်းလေးပြန်ကျင်လိုက်ပြီဆိုလို့ရှိရင်ဒါပို့ပြီးတော့ဒီဟက်ဒီကထင်ရှားတော့မှာပေါ့เนาะဒီ level နဲ့တူအပ်ပြပေးတာဖြစ်ပါတယ်။ဟုတ်ပြီကျွန်တော်တို့ကကိုယ့် website ကို accessible ဖြစ်အောင်လုပ်တယ်ဆိုပေမဲ့ဒီ content တွေအများများလာတဲ့ဒီမှာပြီးလို့ရှိရင်ကျွန်တော်တို့ web develop လုပ်တဲ့လူရဲ့ designer လုပ်တဲ့လူနဲ့ဒီဘက်က content တွေကိုပြန်ပြီးတော့ handle လုပ်တဲ့လူပေါ့နော်ဒီ content editor တွေက
တယောက် နဲ့ တယောက် မတူ ကြဘူး ပေါ့ နော် မတူ ဆိုတာ ဒီဘက်က developer team က တခု ဒီဘက်က content buy ခိုင်တဲ့ ဟာက တခု ပေါ့ နော် ဟုတ်ပြီ ဒီ post တွေ မှာ ကျွန်တော်တို့ post တွေ page တွေ က ဒီဘက်က content editor တွေ က နောက် ပိုင်း မှာ set တင် သွား တဲ့ အခါမှာ ဒီ accessibility accessibility issue က ကြတော့ ဒီဘက် content editor editor တွေ က အစား light နိုင် ရမှာ ဖြစ် ပါတယ် ဒီ web designer ဘက် က တော့ ကျွန်တော်တို့ ဒီ web ကို accessible ဖြစ် အောင် တူက တစ်ခေါက် develop လုပ်ထားပြီ ပေါ့ နော် and now by ကျွန်တော်တို့ html version နဲ့ကျွန်တော်တို့ css php version နဲ့ update ဖြစ်လာတဲ့အခါမှာ တစ်ခေါက် website ကိုပြန်ပြီးတော့ update လုပ်တဲ့အခါမှာ ဒါက ဒီကိစ္စကပြီးသွားပြီပေါ့ နော် ဒီ web technology ကကျွန်တော်တို့အမြဲ ခဏခဏပြောင်းနေတာတော့မဟုတ်ဘူး ကျွန်တော်တို့ တနည်းမှာ ဒါမှမဟုတ် နည်းနည်းမှာ တစ်ချိန် ကျွန်တော်တို့ ဒီ version နဲ့ language version နဲ့ update ဖြစ်လာတယ်ပေါ့ နော် ဒီ ပေါ်မှာတွေ developer တွေက ဝင်ပြီးတော့ ပြုပြင်ပေးဖို့လိုတယ်ပေါ့နော် content editor ဘက်မှာကျတော့သူကနေ့စဉ်နေ့တိုင်းဒီ content တွေကိုတင်နေတာဖြစ်တဲ့အတွက်ကြောင့်ဒီ content တွေက ဒီ site မှာ information တွေအများဆုံး display လုပ်ထားတာဖြစ်တယ် အဲအဲကြောင့်မို့ဒီ content editor တွေကအစားဒီကျွန်တော်တို့ရဲ့ post တွေ page တွေက accessible ဖြစ်မှာဖြစ်ကိုကျွန်တော်တို့အစားပြီးတော့ upload လုပ်တဲ့ကနေ edit လုပ်တဲ့ကနေကျွန်တော်တို့ခရီးဆက်ရမယ် လုပ်ပြီးသွားတဲ့ site တွေကလည်းကျွန်တော်တို့ accessible ဖြစ်မှာဖြစ်ကို ဒီ tools တွေတုံးပြီးတော့လည်း ဆစ်ဆေးလို့ရတယ်လို့ ကျွန်တော်တို့ မတန်ဆွမ်းသူတွေကိုကျွန်တော်အချိန်ပိုင်း အလုပ်ကိုခံထားပြီးတော့ ကျွန်တော်တို့ဒီ post တွေ site တွေကိုကျွန်တော်တို့ monthly တော့မဟုတ် annually ကျွန်တော်တို့ accessible ဖြစ်မှာဖြစ်ကိုကျွန်တော်တို့ ဆစ်ဆေးဖို့အတွက် တာဝန်ပေးထားလို့ရတာပေါ့နော် ဟုတ်ပြီ ဒီ video ကကျွန်တော်တို့ ဒီ web designer ရဲ့ content editor တွေဘက်ကနေပြီးတော့ ကျွန်တော်တို့ဒီ accessibility assessment tool ပေါ့ နော် automatic tools ကိုကျွန်တော်တို့ဘယ်လိုသုံးပြီးတော့ ကျွန်တော်တို့ site ကို accessible ဖြစ်အောင်လုပ်လို့ရတယ် ဒါမှမဟုတ် ဘယ်နာမှာလုပ်ဖို့လိုအပ်တယ်ဆိုတဲ့ဟာကို ကျွန်တော်တို့တည်အောင်ဆွေးနွေးပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်